ကိုကဤလိုတဲ့ထက်မှာပွဲကိုဘာလို့သွားပြီးတော့စတေရှင်ပွဲကိုသွားကြည့်နေလို့ရ။ဒီမိရဲ့စံတာကိုကြည့်နေတဲ့စံတာကိုချုံးနေပြီးတော့ဒါကြည့်တဲ့အင်ကြီးနေတို့တွေပြီးသွားတဲ့လူတွေပြီးသူတွေရဲ့ခန်းစားချက်တွေနော်ချိန်ထိုးပြီးတော့စဉ်းစားဖို့လိုတယ်ဆိုတာကိုနော်ဒါဒါဒါဝယ်ဟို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 
ဆစ်ဆိုရကဒီထရရဲ့ဒီနုပညာပေါ့လေနော်လူလူကဟိုစိတ်ဝင်စားနုပညာလုပ်ငန်းကိုသူနိုင်ငံရေးက3ရောက်သုံးချနေတယ်အဲဆိုတော့သူတို့ကလူငယ်တို့လမ်းလဲပေးခြင်းတဲ့ဆန္ဒနဲ့ဒီနုပညာလောကကြီးတစ်ခုကိုသူတို့ကပစ္စည်းအောင်လုပ်ထားတယ်ဥပမာထားပါတော့မှသူတို့စိတ်ရှုရလုပ်တယ်ဘောင်းမီတိုနဲ့စကတ်တိုနဲ့ဆိုတယ်ညတော့ဗမာမျိုးသမီးတွေတခါမှလုပ်တဲ့ရင်ကျင်းမှုเนี่ยလုံးဝစัจကျင်တဲ့ဟာမျိုးတွေကစားသူတို့ခွင့်ပြုထားတယ်နောက်နိုင်ငံတွေရှိတယ်ဟောမပေါ့တော့ဘို့ကတာရှင်းတော့လူငယ်တွေကိုနိုင်ငံကြီးကိုစိတ်မပအောင်လမ်းလဲတော့တပင်းတွေကတုံ့ပို့ထားတာရည်ရွယ်ချက်ရှိရှိကိုလုပ်နေတာသူတို့ကကျန်တဲ့လူသားဆောင်အားလုံးကိုဖိနေထားတယ်လုံသမားလေသမားကိုဖိနေထားပြီးတော့ဒီနိမိတ်ရာအတိုင်းဝိုင်းရဲ့လူမျိုးစီပွားရေးလုပ်တဲ့နိုင်ငံတွေဖျက်ထားပေးနေစားကရည်ရွယ်ချက်ရှိရှိကိုသူတို့ကလုပ်နေတာဖြစ်တယ်ဒါအာနီယာအများများလဲဒီကိစ္စကျွန်တော်စဉ်းစားရမယ်အဲ့တော့ဒီနိမိတ်လုံငါကိုအသုံးချနေတဲ့ကြောင့်နိမိတ်ရှိတဲ့အားလုံးကဒီအသုံးချပုံကဘောကနေသူတို့လုံမြောက်အောင်သူတို့အနေနဲ့အထူးကြံဆောင်ပြီးလှုပ်ဆောင်အောင်ကျွန်တော်တင်ပါမယ်။နိမိတ်တဲ့ဆိုတာနေရာထားကိုကြောက်ရပါတယ်။အုတ်ချုပ်တဲ့လူတန်းစားတွေပြီးတော့ခိုင်းလို့ရှိရင်မလုပ်ရင်လည်းတမျိုးလုပ်ရင်လည်းတမျိုးဆိုပြီးတော့သူတို့မှဘေးကျန်နေချက်ဖြစ်တယ်ဆိုတော့ဒါကျွန်တော်လည်းကိုချင်းစားပါတယ်เนาะ။သူအာယုဥမာဖူးတိကြားထဲမှာပါဝင်တဲ့ရုပ်ရှင်မင်္ဂလာတွေအများကြီးပဲเนาะ။အားလုံးကျွန်တော်အကြမ်းများပြီးကြာ22ယောက်ကျော်လောက်ရှိတယ်။အော်ဒီ22ယောက်တဲ့မှာသူတို့လာတိုင်းသာကျွန်တော်တို့ကဆန္ဒပြရမယ်ကျွန်တော်တို့ကြားထဲမှာသူဝင်ကွဲရမယ်ဆိုရင်เนาะကျွန်တော်တို့ဘယ်လိုဖြစ်မလဲเนาะအဲ့တော့ကိုချိုတဲ့အဲ့ကိစ္စတွေကျွန်တော်လည်းနည်းနည်းတော့ဘယ်လိုပြောတာလဲအာကျွန်တော်တို့ကတော့ခုနကကျွန်တော်ပြောသလိုပေါ့เนาะဒီအနုပညာရှင်တွေကိုကျွန်တော်တို့ကတိုက်နေတာမဟုတ်ပါဘူးเนาะဒီအနုပညာရှင်တွေဒီကျွန်တော်တို့ဗမာပြည်မှာလူလန်းသားပေါင်းစုံเนาะအဲသူ့ရဲ့เนาะဟိုအတံဝန်းချောင်းနဲ့เนาะလူလန်းသားပေါင်းစုံလာနေပြီးတော့ဒီစစ်ဆိုးရကိုစစ်အနာရှင်ကိုအောင်းတိုက်နေကြတာပါပဲအဲ့ဒီခါမှာလူတန်းစားပေါင်းစုံနဲ့မှာလေခုနဒီအမှုပညာရှင်ဆိုတဲ့လူတန်းစားကเนาะအခုချိန်မှာเนาะအရန်ကိုเนาะပြည်သူကနေပြီးတော့အာပေးအားမြောက်ပြည်ပြည်ထဲမှာပါပါတယ်အဲ့ဒီခါမှာသူတို့ကိုအုံချပြီးတော့အခုတိုက်တဲ့ခါမှာကျွန်တော်တို့ဒီခုနလိုမျိုးတမိုင်းမားတွေကိုအခုလိုမျိုးလုတ်တဲ့เนาะဝါရဖြန့်ကြီးစကားတွေမှာပါတဲ့ခါမှာเนาะကျွန်တော်တို့ကဘသူရယ်လို့ကျွန်တော်တို့နည်းရယ်ပါဘူးเนาะအမှုပညာရှင်ဆိုတာခိုင်းလို့ရမယ်ဆိုတာကျွန်တော်နားလည်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဟာတွေကိုပြပကနေဖန်တီးနေရတာကဘာကြောင့်လဲဆိုတော့ဒီလိုမျိုးလုတ်ခဲ့ရင်နော်ပြည်တွင်းမှာရှိတယ်နောက်ထပ်အမှုပညာရှင်တွေရောနောက်ထပ်အခြားအလွှာသီးသီးတို့ရောပြည်သူတွေရောကျွန်တော်တို့ကသိဖို့အတွက်တရင်ဖို့တရင်ပေးတာပါနော်အဲ့ဒီလိုမျိုးနဝတာရဲ့နော်တောက်တိုင်လုပ်ငန်းတွေကိုနော်နဝတာရဲ့လုပ်ငန်းတွေကိုထောက်ခံရင်နောက်ဒီလိုပဲတိုက်ခတ်ခံရမယ်လွတ်လပ်တဲ့နော်ဒီမိုကရေစီရှိတဲ့နိုင်ငံတွေမှာတိုက်ပွဲဝင်ရှိတယ်လုတ်ပွဲဝင်ရှိတယ်ဆိုတော့ကျွန်တော်တို့ကပြပုံကြီးလကောင်းမဲ့အမှုပညာရှင်တွေမဟုတ်ပါဘူးကျွန်တော်တို့မြို့တွေမှာရောနေသီးသီးမှာရောက်ရှိနေတယ်နဝရရဲ့တောက်တိုင်ဖန်သွေးရောပဲကျွန်တော်တို့ဆက်တိုက်မယ်ဆိုတော့ကျွန်တော်တို့ဒါကိုပြဟုတ်ပါတယ်ကျွန်တော်တို့မြို့တွေမှာဟိုမှာဒီသားလေးရှိပါမယ်เนาะအမေရိကန်နိုင်ငံမှာရောတခြားကမ္ဘာအနှံ့ပြားမှာလည်းရှိပါတယ်အမှားဒီသားရဲ့အရေးပြဿနာဟာတာမန်ကြည့်လို့ရှိရင်လွယ်ကူတယ်လို့ထင်ရတယ်တကယ်တမ်းမှာပြဿနာပေါင်းဆိုအထက်မှာလက်ဆိုင်နေပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှာပြည်သူမှာမတရားမှုတွေလည်းပြည်ပြည်ထီဖြစ်တယ်เนาะအဲ့ဒီမတရားမှုတွေကနေဖြစ်တဲ့အခါမှာရန်သူရဲ့เนาะရန်သူအပီးရန်သူပြတ်ကဒလန်နေလဲရှိတချို့နေလဲရှိတယ်တခါရန်သူဘက်ကိုတည်ပို့နေရလူလဲရှိတယ်ထို့တူပဲเนาะတိုင်းရင်းသားလူမျိုးစုအသီးသီးလဲရှိဆိုတော့ပြဿနာတွေပေါင်းစုံနေရတယ်ပြည်လုံးမှာဖြစ်ခဲ့တာတွေကဒီနေရာမှာဒီနိုင်ငံမှာဒီမှာရောက်လာတယ်ဒါပေမဲ့ဒီနိုင်ငံတွေရဲ့စီကန်းတွေဥပဒေတွေပေါင်းခဲ့မှာကျွန်တော်တို့ကတင့်မြတ်အောင်နေကြတယ်ဘလို့တင့်မြတ်အောင်နေတော်လဲပဲလက်တွေတကယ်လုပ်ငန်းဆောင်တာတွေအများအကျိုးလုပ်ငန်းဆောင်တာတွေဖြစ်တဲ့ခါမှာဆိုလို့ရှိရင်လောက်ရတာအမတမခက်ခဲပါအမတမတွေ့လို့ပါတယ်เนาะအဲ့တော့ကုန်းဆိုလို့ရှိရင်ကျွန်တော်စစ်အာဏာရှင်ရတစ်ဖက်ပြည်သူတွေနဲ့ဒီမိုကရေစီအားစုရတစ်ဖက်ဒီကြားထဲမှာညက်နေတဲ့ဒီအမှုပညာတွေရတစ်ဖက်ပေါ့နော်အဲ့လိုလူသားအဲ့လိုတီတီကွဲပြားနေတဲ့ကြားမှာကိုကြီးရဲ့အမြင်သုံးသပ်ပေါ်လေးတော့ထောင်းအောင်ပါလားအဲ့လိုပြည်သူတွေကသူချစ်တဲ့အမှုပညာရှင်ကိုသူတို့ပြန်ပြီးဆန္ဒပြတဲ့ဆင့်ဆိုတော့ကျွန်တော်တို့ဘာမှသမိုင်းမှာတစ်ခါမှရှိနေပါဘူးဒါပြမဥဆုံးပဲဒါဖြစ်ခဲ့တဲ့ဘဝပါပဲဟုတ်လားဘာဖြစ်လို့ပြည်သူကသူချစ်တဲ့ဉာဏ်ဉာဏ်ရှင်ကိုသူဆန္ဒပြရအောင်သူရည်ရခံစားချက်တွေကိုထွက်လာတယ်ဒါအဓိကကြရတယ်အဲ့ဉာဏ်ဉာဏ်ရှင်ကသူစဉ်းစားရတယ်သူတို့ဒီနေ့ဒီချိန်မှာဒီစစ်ဆိုးရသူတို့ကိုထောက်တိုင်ဘုရားတွန်းပို့လိုက်တယ်
နော်လူလူနဲ့စီးချလိုက်တယ်လူလူနဲ့စက်ကြောပြောင်းလောက်လိုက်တဲ့ခါကျတော့ရှင်းကနုပညာရှင်ကဘဝကိုညာသူကဟိုစစ်စွာတတ်လိုက်တာပဲအဲ့တော့နုပညာရှင်နေနဲ့သူတို့ကဒီဘဝကနေသူရုံထွက်နိုင်အောင်သူစဉ်းစားရမယ်သူတို့ကဒီစစ်စွာရဲ့ဒေါက်တာဖြစ်ခံမလားသူတို့ပြည်သူချစ်တဲ့နုပညာရှင်ဘဝကသူဆက်လက်ခံယူမလားဆိုတဲ့နေရာမှာသူတို့ decision ချရမှန်းဖြစ်တယ်အဲ့တော့အဲ့ဒီနေရာမှာကနော်ညာသူကဒေါက်တာဖြစ်ခံပြီးတော့ကိုယ်ခွေးရဲ့အတွက်ကိုလောက်ကျင်တဲ့နုပညာရှင်ဖြစ်မှဖြစ်လိုက်မယ်ဒါကတော့သူ့ဟာသူကြာဆုံးသွားလိမ့်မယ်ဒါမှမဟုတ်ပြည်သူချစ်တဲ့ဒီပြန်ပြန်ရှင်ပြောက်တာဒီပြည်သူချစ်တဲ့ဘဝကိုသူဆက်လက်ခံယူခြင်းသေးဆိုရင်ဒီဘဝလွတ်မြောက်နိုင်တဲ့ဒီလမ်းတွေသူတို့ကစီးရင်ရုံတိုင်းနေတယ်သူတို့လောက်ရမယ်နုပညာရှင်တွေမှာလည်းနုပညာရှင်ပတ်သက်တဲ့အစည်းအရုံးတွေရှိကြပါတယ်ဒီအစည်းအရုံးတော့သူရေးဆိုပြီးတော့သူတို့နုပညာလုပ်ငန်းတွေကိုနော်ဆစ်ဆွာကသုံးချခြင်းနဲ့သုံးချလို့မရအောင်သူတို့အကာအကွယ်နိုင်တဲ့ဒီလမ်းတွေကိုသူတို့ဆက်ပြီးတော့လောက်ရမယ်ဒါမှသူတို့ပြည်သူနဲ့ပြန်လည်နှိစက်လာမယ်ဒါမှမဟုတ်ပဲနဲ့သူတို့ကတောက်တန်ပြစ်ခံပြီးတော့ရန်သူခိုင်းတဲ့အတိုင်းလုပ်မစင်သူတို့ကပြည်သူတွေရဲ့ဒွေကတော့ပက်လက်ပြောလိုက်မယ်လို့ကျွန်တော်ဒီလိုပဲယူဆပါတယ်။ဒါလည်းကျွန်တော်တို့အားလုံးအတွက်သင်ခန်းစရာယူဆပါယူစရာပေါ့နော်။အခုကကျွန်တော်တို့မြင်နေတာနော်ဒီအားလုံးဥမာဖူးတိကြရမှာပါဝင်တဲ့ရုပ်ရှင်သေးဥစ္စာတယောက်စားနှစ်ယောက်စားကိုနိုင်ငံကအသိသူတွေကဖျက်ပြီးထွက်လိုက်တာ။နော်ထွက်လိုက်တာပေါ့နော်။ထွက်လိုက်တဲ့အခါမှာသူတို့လက်ခံချင်တဲ့လူတွေရှိတယ်လို့ကြည့်နေတဲ့လူတွေအားပေးနေတဲ့လူတွေရှိတယ်။တစ်ဖက်ကလည်းနော်အားလုံးဥမာဖူးတိကြဆိုတဲ့ဒီတစ်ဖက်ကဝါရဖြတ်မှုကိုတမိုင်းလိမ်မှုကြီးကိုစတင်တဲ့လူရဲရှိတယ်เนาะဒါလို့စိတ်ဝင်ပွားရဲစိတ်ဝင်ပွားရမှုတွေဖြစ်လာတာเนาะအဲ့တော့ now တို့တို့တို့တွေဆက်ပြီးတော့ထပ်ပြီးတော့လွတ်လာပြီကျွန်တော်တို့ဂျာမန်စိတ်ဝင်ပွားအောင်လုပ်မယ်ဆိုရင်ဘယ်လိုလုပ်တင်လဲဘယ်လိုတားဆီးတင်လဲဆိုတော့ကိုမောင်စုံနေတော့ရှင်းပြပါလားခင်ဗျဟုတ်ကဲ့ဒီကိစ္စဒီအာယုံဥမာဖုန်းတိကြဆိုတဲ့ဒီဝါရဖြစ်ကြီးဇက်ကာကတော့အချိန်ခိုက်စီအိုဆူကနေဖောက်ခွက်လိုက်တာဖြစ်တယ်ကျွန်တော်တို့မှအဓိကလုပ်ရမယ့်အလုပ်ဒီ3ချက်ကပြည်တွင်းကနေပြီးတော့တတိယအောင်မလုပ်နိုင်ဘူးဖြီးပါအင်အားစုတွေလုံးဝမအလုပ်ဖြစ်တယ်အဲ့ဒါကဘာလဲဆိုတော့ကုလသမဂ္ဂမှာစုံစမ်းစစ်ဆေးကော်မရှင်ဖွဲ့ပြီးတော့စစ်အုပ်စုမှာရှိတဲ့စစ်ကောင်းဆောင်တွေရဲ့ပြစ်မှုကျူးလွန်မှုကိုစုံစမ်းစစ်ဆေးဖို့အတွက်အခုဆိုင်ပြင်းနေတဲ့ကာလဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့အတုယောင်ရွေးကောက်ပွဲကိုစန့်ကျင်ရမယ်ကာလဖြစ်တယ်နောက်တစ်ခုကတိုင်းပြည်မှာနိုင်ငံရေးအပါဝင်တင့်တဲ့လူတွေမပါဝင်ဘဲနဲ့ဒီဘောက်ဝဲကိုဆက်လုပ်မယ်ဆိုရင်တရားမမျှတဘူးဆိုတော့ဒေါ်ဆန်းစုကြည်ကိုမင်းကိုနိုင်တဲ့တကွာနိုင်ငံအကျဉ်းသားများလွတ်မြောက်ရေးဆိုတော့ဒီအရေးကြီးတဲ့အချက်၃ချက်ကိုအချိန်ခိုက်လုပ်ရမယ်အချိန်ဖြစ်တယ်ဒီအချိန်မှာပဲကျွန်တော်တို့တမိုင်းကြီးကိုလိန်ညာပြီးတော့ဒီဇက်ကားကြီးကိုဖြစ်အောင်ထုတ်တယ်ထုတ်ပြီးတော့ဒီဇက်ကားထဲမှာဒီနုပညာရှင်ကိုသုံးတယ်သုံးပြီးတော့ဒီပါတဲ့နုပညာရှင်တွေကိုနိုင်ငံသားကိုစနစ်တကျလှုပ်ပြီးတော့ကျွန်တော်တို့ဂျားထဲမှာအလုပ်လမ်းကြောင်းကြီးပြောင်းသွားအောင်ကျွန်တော်တို့ကိုဒါထိုးခွဲတယ်ပြီးတဲ့နဲ့ရောကျွန်တော်တို့အချင်းချင်းမှာရောထိုးခွဲအောင်လုပ်တယ်ဒါပေမဲ့ကျွန်တော်တို့တွေကတကယ်တော်နိုင်ရင်သတိကြီးကြီးနဲ့မြမပြူလွမ်းနဲ့အားပေးခြင်းနဲ့ပြည်သက်ကလည်းအားပေးပါဒါဟာဒီလိုကြောင့်ဒီလိုဖြစ်တယ်ဆိုတာကိုနားမလည်ပြည်သက်အားပေးပါကျွန်တော်တို့မှာရှိနေတဲ့တာဝန်ရစန့်ကျင်ရမယ်တမိုင်းအမားတွေကိုကာကွယ်ရမယ်ဒီမျိုးဆက်တစ်တွေကိုတမိုင်းအမားတွေအမွေုံမပေးဘူးဆိုတော့လုပ်ရမယ့်အလုပ်တွေကိုလည်းကျွန်တော်တို့ကပုံမှန်လုပ်သွားမှာတစ်ဖက်ကလည်းကျွန်တော်တို့အတိတ်ကကျွန်တော်တော်လိုင်းရဲ့အားစုတွေလောက်ရမယ်အလုပ်အတိတ်ကအလုပ်တွေရွေးကောက်ပွဲတိုက်ဖြတ်ဆန့်ကျင်ရေးစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းရေးဒေါ်အောင်ဆန်းစုကြည်နဲ့တကွာကျောင်းသားမဆောင်မင်းကိုနိုင်တို့အားလုံးနိုင်ငံအခြေသားအားလုံးလွတ်မြောက်ရေးဆိုတဲ့အတိတ်ကဒီ framework အတွင်းမှာလောက်ရမယ်အလုပ်တွေကိုလည်းကျွန်တော်တို့လုပ်နေပါတယ်ဆိုတော့ဒီဟာကကျွန်တော်တို့လုပ်ခွင့်လုပ်ပိုင်ခွင့်ရှိတဲ့ဒေတာတွေမှာသာလုပ်လို့ရတဲ့အလုပ်တွေကိုကျွန်တော်လုပ်ချင်းဖြစ်ပါတယ်လုပ်ခွင့်မရတဲ့ပြည်တွင်းကလူတွေကဒါကိုဆက်ကျင်လို့လည်းမရဘူးဆန္ဒပြလို့လည်းမရဘူးမကောင်းဘူးလည်းပြောခွင့်မရှိဘူးဆိုတော့ဒါကိုလုပ်ခွင့်ရှိလို့လုပ်နေတာဖြစ်တဲ့အတွက်ကြောင့်နောက်နောက်ခါလာလို့ရှိရင်လည်းကျွန်တော်တို့ကဒီလိုပဲအပိုင်းပိုင်းတွေခွဲခြားပြီးတော့လုပ်သွားမှာဖြစ်ပါတယ်အစိုးဆုံးကတော့ကျွန်တော်တို့တမိုင်းကိုဖျက်တဲ့ကိစ္စကအစိုးဆုံးပဲဒါကိုနောင်လာနောက်သားတွေကိုအမှန်အဖြစ်မယူနိုင်အောင်လို့ကျွန်တော်တို့ကကြိုတင်ကာကွယ်တဲ့လုပ်ငန်းတွေကိုထိထိရောက်လုပ်နေခြင်းဖြစ်ပါတယ်ကိုအာယူမှာရောတခြားဘာတုံးတက်ခြင်းတွေရှိပါသေးတယ်ခင်ဗျာကျွန်တော်မြင်တဲ့ရှုထောင့်ကခုနတုန်းကဒီကိုယ့်အချိုးစီးပွားကိုမျှော်ကိုပြီးတော့ဒီအနုပညာရှင်တွေကိုပြည်တွင်းကနေပြပကိုဗီဇာလုတ်ပေးတဲ့ sponsorship တွေကိုကျွန်တော်တခုဟိုပေါ့နားလည်အောင်ကျွန်တော်မြင်တဲ့အမြင်လေးတခုပြောချင်တယ် B1 B2 လို့ခေါ်တယ်ကျွန်တော်တို့ဒီ tourist visa tourist visa အမေရိကန်မှာစီးပွားရေးလုပ်လို့မရအောင်သူတို့လာပြီးတော့မှအစီးပွားရေးလုပ်လို့ရမယ်တကယ်ရင်းနဲ့တွေ့လို့ရမယ်ဘယ်တော့ပဲသူတို့လုပ်ခွင့်ရှိတယ်သူတို့ဒီဟာနဲ့ပတ်သက်ပြီးတော့ US ပတ်ဆောင်ကိုကင်ပြီးတော့ပြန်သွားလို့လည်းမရအောင်ဆိုတော့သူတို့အကယ်၍ဒီမှာ business လုပ်မယ်သူတို့တချင်းဆိုတဲ့ပွဲရေးလုပ်မယ်ဟိုလား US ပတ်ဆောင်ဒီမှာရှာမယ်ဆိုရင် H1B visa ကို
ီ sponsor ကနေပြီးတော့ရအောင်တို့လုပ်ပေးနိုင်မှသာတို့ဒီလာခွင့်ရှိတယ်။ဆိုတော့ဒါမှသာ legally ဖြစ်မယ်။ဆိုတော့အဲ့ဒါကို sponsor လုပ်တဲ့လူတွေကရောတို့ဘက်ကတို့တာဝန်ချေကြပါရဲ့လားဒီလူမြညာရှင်တွေအပေါ်မှာ။ဟုတ်လားအဲ့ဒါကိုအဲ့ဒီ shutdown ရေးကိုကျွန်တော်မြင်ပြောချင်ပါတယ်။Golden Moon ရဲ့အပတ်စဉ်ရုပ်မြင်သံကြားအစီအစဉ်ကိုကြည့်ရှုအားပေးပြီးအကြံပြုစာတွေပေးပို့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။ဒီအစီအစဉ်ကိုစနေနေ့ညတိုင်း6နာရီခွဲနဲ့9နာရီအထိရုပ်မြင်သံကြားမှာကြည့်ရှုနိုင်ပါတယ်။ဒါအပြင် YouTube Internet ကနေလည်းအချိန်မြေကြည့်ရှုနိုင်ပါတယ်။ DVD ခွေလည်းထုတ်ဝေပါတယ်။ရှေ့လာမယ့်အစီအစဉ်တွေကိုအားပေးကြည့်ရှုဖို့လည်းဖိတ်ခေါ်ပါတယ်ဗျာ။ကျေးဇူးတင်ပါတယ်။